ဒါကတော့ကိုယ့်ရဲ့အခန်းထဲကမုတ်စင်ပေါ့ကွယ်ရှိသမျှမုတ်တွေအကုန်လုံးချစ်သူတွေရဲ့ပတ်စံတွေပဲဝယ်ထားတာအဲ့ဒါကျမရဲ့မုတ်စင်ဟောင်းလောင်းဖြစ်နေတော့အဲ့ဒီမုတ်တွေကိုဖြည့်ဖို့အတွက်လုပ်မယ်တခုချင်းစီစိတ်မရှိလို့မုတ်တွေအကုန်လုံးမှောက်ချလိုက်တယ်ဝယ်လာတော့မုတ်စင်တွေအကုန်လုံးတန်းစီထဲမှုပဲဒါပေမဲ့မနေနိုင်လို့ဒါလေးကိုလည်းစားကြည့်လိုက်တယ်ပြောင်းမှုနာနေတော်တော်မှုရဒီဟာကျွတ်ကျွတ်လေးနဲ့ဝါလို့လည်းကောင်းတယ်တခုချင်းစီဝါရတာစိတ်မရှိလို့၄၅လုံးပြုံပြီးတော့လည်းဝါလိုက်သေးတယ်ချစ်သူဖွင့်ပေးထားတဲ့ကျမရဲ့ကိုယ်ပိုင်မုတ်ဆိုင်လေးမှာကျမမုတ်တွေကိုစီလိုက်တယ်ပေါ့ရှင်အခန်းထဲကမုတ်စင်မှာအဲ့လိုမျိုးမုတ်တွေအပြည့်ရှိနေရင်စိတ်ချမ်းသာတာရုပ်ရှင်ကြည့်နေရင်လည်းတစ်ခုပြီးတစ်ခုဖောက်စားအဆင်ပြေးနေရောအပေါ်ကန်အောင်တော့ဖြစ်လို့ပြီးအောက်ကန်အတွက်လည်းမုတ်ပစ္စည်းလေးတွေထည့်လိုက်သေးတယ်ဟိုးငယ်တော့စားရတဲ့မုတ်တွေရောအခုနောက်မှထွက်တဲ့မုတ်တွေရောအကုန်လုံးဝယ်တယ်မုတ်စားတာမှာခလေးမုတ်လူကြီးမုတ်ရဲဆိုပြီးအကန့်အသတ်မရှိဘူးကိုစားလို့ကောင်းရင်ဘယ်ရရောက်စားတာစားအလိုက်တီးတဲ့ချစ်သူလေးကမုတ်တင်မဟုတ်ဘူးတောက်ဆရာတွေပဲဝယ်ပေးထားသေးတာမုတ်စင်နဲ့တော့မုတ်တွေအကုန်ဖြည့်ပြီးတပတ်မကြောက်ကောင်းအောင်စားဖို့ပဲကျန်တော့တယ်တာဒါကျမရဲ့မုတ်စင်လေးပေါ့ကွယ်မုတ်စင်ကိုအခုပဲစီပြီးထပ်စားချင်သေးပေါက်လာလို့အာနိုကွန်စနက်လေးစားလိုက်သေးတယ်သူကနေအနက်လေးမှုေးပြီးတော့လေကျွတ်မွမလေးတော်တော်ဝါလို့ကောင်းတာအစတော့မုတ်အပြည့်နဲ့မုတ်စင်လေးကိုဒစိမ့်သိမ့်ကြည့်ပြီးတော့ပျော်အောင်မလို့ပဲဒါပေမဲ့လည်းစားကောင်းကောင်းနဲ့စားလိုက်တာအာနိုကွန်စနက်ကို3000တောင်တစ်ထိုင်နဲ့ကုန်တယ်ယူရိုလည်းဒီလိုကိုပိုင်မုတ်စင်လေးလိုချင်ချစ်သူလေးကိုမန်ရှင်းခေါ်ပြီးဝယ်ခိုင်းနော်ချစ်သူမရှိတဲ့သူတွေကတော့အမေစီကမုံမိုးတောင်းပြီးစားပေါ့နော်အဆုံးထင်ကြည့်ပေးလို့ကျေးဇူးပါဘိုင်